ကဲဒီနေ့ကတော့6ရက်6လမှာအသက်60ပြည့်သွားတယ်ကျွန်တော်မေမေရဲ့မွေးနေ့ပဲဖြစ်ပါရခင်ဗျာအမေရဲ့မွေးနေ့မှာဟောဒီက GIA စိတ်နှကက်လေးနဲ့ surprise လုပ်ပါမယ်အမေဘဝမှာပေါ့နော်သူစိတ်နှကက်တစ်ခါမှမပန်ဘူးအဲ့တော့အမေကို surprise ပေးမယ်လိုက်ခင်နော် Happy birthday to you Happy birthday to you Happy birthday dear mommy Happy birthday to you ဘာလို့တော့အဲ့အမေဘာဖြစ်လဲဘာတင်လဲဒါဆိုမေမေကတော့အပြင်သွားဖို့ပြင်ဆင်နေတော့ရုပ်ပြက်ကြီးဆိုတော့သူ surprise ဖြစ်တာမေမေပြောတာတွေ့ရတော့အရင်နဲ့ဝမ်းသာရပေါ့နော်အမေကစိတ်နဲ့ကကြောင်ကတိတ်မသိဘူးဆိုတော့အမေကိုကြည်ရင်ကလေးနဲ့ရှင်းပြပေးနေတာပါကဲမေမေကိုဝတ်ပြပေးပြီးသွားပြီဆိုရင်လိုက်လားမလိုက်လားကြည့်ပေးအောင်နော်စိတ်နဲ့ကနဲ့ဘာပြောင်သွားပြီးဒီအနုတစ်ချက်ကြည့်လားအမေနဲ့လားကဲစံတော့နာစပန်ဂျီတူတော့တော့စားမမေလည်းသူ့သားလေးလက်ဆောင်ပေးရဆိုတော့သူ့သားလေးကိုပြန်ပြီးဆူတောင်းပေးနေတာပါကောင်းချီးပေးနေရပါတော့မေလည်းအသက်60ပြည့်ဒီတိုင်းမှာစာရေးသားသမီးနဲ့ကြားကြီးနေနေပါစေကျမပါစေပျော်ရွှင်ပါစေမေ happy birthday အပွား I love you ကဲဒီနေ့ကတော့ unboxing video လုပ်ပါတယ်ဆိုမှရိုက်ပေးရကလေးကခလုံးမနှိပ်ထားဘူးတဲ့ဘယ်လိုလဲအခုကကောင်းကောင်းနှိပ်ထားပြီလားunboxing video ရိုက်ပါတယ်ဆိုမှဖောက်ကြရှိအကုန်ဖောက်ပြီးသွားပြီသူကခလုံးမနှိပ်ထားဆိုတော့မြက်ကပြန်ပြီးတော့တင်လို့မရပြီးတော့ကဲဒီမှာကြည့်အောင်စကာပန်နာမြက်မြေဘဲမှလိုချင်ပါဆိုတော့အခုအမဲအောင်ကြီးပေါက်တယ်ဒါကြီးမလိုချင်ဘူးမျက်လုံးမိတ်နေလို့လိုချင်တဲ့သူရှင်းပြောလာခဲ့ comment ထဲရေးလာလက်ဆောင်ပေးပြမယ်ဒီအားကျတော့မြက် crime baby အားကျတော့ဒီမှာအသားညူညူလေးပေါက်ချင်ပါတယ်ဆိုတာနဲ့တခါတည်းအသားညူညူလေးပေါက်တယ်ပေါ့နော်အဲ့တော့ကျင်နေတဲ့ဒီလောက်နဲ့တင်ကျင်နေတဲ့ဒါပေမဲ့ unboxing video ကပြန်တင်ပေးလို့မရတော့ဘူးမရှိဘူး video ကအဲ့တော့အခုမြက်ပြောထားတဲ့အတိုင်းပဲ Christmas ရဲ့ New Year ရဲ့ဒီ blind box တွေကို3ယောက်တိပေးမယ်လို့ပြောထားတဲ့ဟာလေးလက်ဆောင်ပြန်ပေးပါမယ်ခင်ဗျာလက်ဆောင်ကဘယ်လိုလူတွေကိုပေးမှလဲဆိုတော့ comment ထားမှရမှာပေါ့ comment မှပဲမြက်ကဘယ်သူက comment ထားတယ်ဘယ်သူက comment ထားဆိုပြီးရှာကြံပြီးတော့ပေးလို့ရမှာပေါ့မဟုတ်ဘူးလားအဲ့တော့မြက် video လေးတွေကိုအစီအလာအားပေးနေတဲ့သူတွေ comment လေးဝင်ရေးသွားဖို့မမေ့ပါနဲ့လို့မြက်ဒီညနေပြောချင်ပါတယ်ခင်ဗျာအဲ့တော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်အားလုံးပဲ Merry Christmas ပါဟုတ် bye bye ကဲဒီနေ့ပဲဘန်ကောက်ကိုရောက်ပါတယ်ခင်ဗျာရောက်ချင်းမှာပဲဆေးရုံကိုသွားပါမယ်ကျွန်တော်လွန်ခဲ့တဲ့ဖေဖော်ဝါရီလတုန်းကဆေးရုံလာပြတော့ဆရာဝန်ကခွဲထားတဲ့နှစ်တောင်ရှိပြီးပေါင်ရိုးတွေကမဆက်သေးဘူးဆိုတော့အလုပ်တွေကိုလက်ဆက်တက်စိတ်ကိုတေချာပြင်ဆင်ပြီးပြန်လဲခွဲစိတ်ဖို့အတွက်ဘန်ကောက်ကိုရောက်လာတာပါဆရာဝန်နဲ့တေချာဆွေးနွေးပြီးဓာတ်မှန်လေးတွေကိုပြန်ကြည့်လိုက်တော့ကျွန်တော်ရိုးတွေကမြင်တဲ့အတိုင်းပါပဲမဆက်သေးပါဘူးခင်ဗျာဒါပေမဲ့တခြားဆရာဝန်နဲ့ပြကြည့်လိုက်တော့ထပ်မံခွဲစိတ်ဆရာမလို့တဲ့နီလန်းကိုပြောပြခဲ့ပါတယ်အဲ့ဒါကတော့ဘိုက်မှာအယိုးဟိုမုန်းစေတစ်နေ့တစ်ချောင်း3လဆက်တိုက်မပြတ်မကွက်ကိုယ့်ဟာကိုထိုးသွင်းရမှာပဲဖြစ်ပါတယ်ခင်ဗျာဒီနီလန်းကအယိုးပြန်ကောင်းလာစေဖို့အတွက်100%ခိုင်နှုန်းလောက်မတေချပေမဲ့80%ခိုင်နှုန်းလောက်ကတော့တေချပါတယ်အဲ့နဲ့30%ခိုင်နှုန်းကတော့ကျွန်တော်ခန္ဓာကိုယ်ကအယိုးတိဆောက်ပုံပေါ်မှာပဲမူတည်ရပေါ့နော်ဘယ်လိုပဲဖြစ်ဖြစ်အစိုးတဲ့အကောင်ပေါ့ဗျာကျောင်းတော့မဲ့ဒါဘာလုပ်လာလဲဟဲ့ကောင်နင်းစင်တန်နေသိငါသမီးနဲ့မပတ်သက်လို့ပြောတာအခါပြရှိနေပြီဘာလို့ခါတရလဲ69ခါပဲရှိသေးတာအမေကလည်းဘာအမေလားအမလေးအနူလက်နဲ့ဆွေခွဲလိုက်ချင်ငါ့ကိုမြအမေတဲ့အမေကလည်းသူများသားသမီးအဲ့လိုပြောပါနဲ့ကိုတနာပါတယ်အမေတင်နာယူနေတာလားဟဲ့ဟောတဲ့ဒီအိမ်ရောက်မှာငါကြောင်းသိကိုတော့နေမှာစားမယ်နော်တော်မွေးကြနေတဲ့ဟာမမိဘကအမြင့်မှာထားတော့နေကအောက်ခုံးကြရင်လားစိုက်ကားသမားနဲ့မှကြိုက်ရတယ်လို့အမေကလည်းကိုဘာဖြစ်နေလို့လဲဟောမဖြစ်ဘူးဖြစ်မှာနေခွေးဖြစ်မှာအမေလည်းလူကြီးကိုစဉ်းစားခွဲချနေတယ်တမီးကလေပတ်သက်ချမ်းသာစိတ်ချမ်းသာပဲရွေးပြီးရလေကိုကလည်းပြောတယ်သူလည်းယူလို့ရှိရင်တမီးထမင်းကမထားဘူးတဲ့ကျတော့ချစ်နေပြီးရပဲဟာအေးဒီတိုင်းကကြက်လို့ရှေ့ဆက်နေဒုက္ခရအောင်မှာအမေပြောခဲ့စကားတော့ထောက်ခဲ့ကောင်းသားအခုတော့ဒီယောက်ျားရဲ့ဝကြွေခံမင်းတော့ထက်ဦးဝေးရေဘယ်စမောင်ရှက်ခွေလုံလာသေးဘူးလားသွားမလို့ပါပဲငါမိမဘယ်ချိန်ညဈေးသွားမလဲလို့အဲ့လိုက်ပို့ရအောင်လို့ခါနာနေကြတဲ့စောင့်နေရနော်ခါနာလားနည်းနည်းမိုးရလို့လုံးချင်တာညံ့မလားဒီမှာဆရာကိုယ့်ရဲ့တမီထုတ်လုပ်ထားတဲ့တိရရာစာအကျော်ပြေချင်နေလေးရှိတယ်ဒီမှာလာစမ်းပါဟာမိမဘာလို့မို့လဲဒီမှာခါတကင်းနာနေရနော်ရှင်းဆေးလိမ့်ပေးမလို့လေဒီမှာတိရရာစာကလေဒူနာခါနာအစင်မြစ်ကြိုက်တာအကျော်တက်တာကြွက်တက်တာလင်ကလေးဘနာကြီးပေါင်းရောက်ခါတက်တာပြကင်းစီရေဘလို့လဲတက်တာရမလားတက်တာငါမိမပွားစီမပြောရင်တော့ပိုတက်တာမလို့ပဲထက်လို့ထက်နာတော့မယ်လာတက်တာရင်လည်းကျမကိုဈေးလိုက်ပို့တော့သမီးတမနဲ့လုံးဒီတွတ်ကနေအခုချိန်ကြီးမပြီးနိုင်သေးဘူးလားအဖေကလည်းဒီမှာရောက်မယ်အဖေလောက်တာနေမေ့ကုန်ဘူးဟာနင်တော့မသိဘူးဒီမှာနောက်ကကြည့်နေငါးလေရနေပြီဒီလိုပဲမလား
နင်ကတော့လေကြောင်မိဘွဲရပြကြားလာပြီအလုပ်လေးဘာလေးလုပ်ဖို့လေစဉ်းစားပါဦး ဖေရလေတမီးကမှကလေးပဲရှိသေးတယ် ဘာကလေးလေးလဲနင်ပဲသူများတွေဆိုလေအခုကျအလုပ်နဲ့အကင်နဲ့ဖြစ်နေပြီနင်ကမတ်တင်မေးရဲ့တမီးအပြုံးရဲ့ချီးနေနဲ့ကြွရမယ်သိလား တော်ပြီအဖေဒါပဲပြောရင်တစ်တော်လေစော့တော့ ဆောနဲ့နိုင်ကြီးတက်တာတယ်ဟမ်ဒါတွေကဘာတွေတော့ဘာတွေလုံလာပြန်ပြီတော့ ဖေပဲတမီးအလုံးမရှိကြိုင်မရှိဆိုအဲ့တမီးကတမီးတနိုင်တစ်ပိုင်း online shop လုပ်မလို့ ပါလေနင်ကဒီလိုပုံစံနဲ့စီးပွားရေးလုပ်တော့မယ်ပေါ့အခုခေတ်ကလေအရင်ဒီမှမမြန်းမရှိရင်လေဘာမှလုပ်လို့မရဘူးတမီးရဲ့ ဟာအဖေကလည်းတမီးလက်ကားယူရလေအမရာ distribution ရဲ့တသိန်းမှုပြန်တယ်လက်ကားစီးနဲ့ရတာအဖေပြီးရောလက်ကားလိုချင်တဲ့သူတွေတက်လက်ကားလူသက်ရှိသေးတာတမီးတို့တနိုင်ပိုင်းစီးပွားရေးစချင်တဲ့သူတွေ store ဆိုင် mini mart တွေအတွက်လည်းလေအလားကုန်တော့အစုံရတာခေါ်ရအမရာ distribution page ကနေမှားရုံလေး ကဲငါသမီးပြောရဲ့ Amara distribution ကနေပစ္စည်းမှာပြီပဲထောင်းဘယ်နှခင်းချင်းပြီးရောင်းမှာတော့သမီးက ။အမေကင်းသမီးရောက်မှာမဟုတ်ဘူး။အဖေကြည့်မရပါဘူးဆိုရင်တစ်တော်အနေနဲ့ရောက်မှာ။ကဲအောင်မအဖေကိုင်းသားထားပြီး Insta ရအောင်မယ်နော် မလေးကျမသားလူပြိုလေးရဲ့အခန်းနဲ့ရှုပ်ပွားနေရပဲဒီမှာတွေ့တယ်နော်အော်လေမသိလို့ရှိရင်လေဝစ်ချန်ကြနေတာပဲဝစ်ချင်တယ်လို့ဝစ်ချိုးချင်တယ်လို့ချိုးကျမသားလေးကလေသိကိုလိမ့်ပါလားဟုတ်ပါအင်းကြီးလေးနဲ့ထိုင်နေတယ်ရှင်တို့သားတွေရောဘလို့လဲမန်းငယ်အောင်တော့ မေကာမလောက်တာလေမင်းကလေတားเจ้าမြတ်အဲ့လို line ပေါ်မှာရှော့မတင်ပါနဲ့ဆိုမင်းကလည်းတားရှက်တယ် ဟဲ့ရှင့်ဒီလိုခွာမထားနဲ့လေ ဟာမင်းကလေကိုယ်ခမ်းမဲ့ကိုကြိုက်တဲ့ချိန်ရှင်းမှာပေါ့ဖေးချင်းရှင်းရနေတာ哦 ဒါငါအိမ်လေငါစီကန်းတိုင်းနေရမှာပေါ့ဟဲ့ ဒါမေအိမ် ဟုတ်တယ် အားဆိုလဲမင်းကလေပွားစီပြောမနေပါနဲ့တော့လားကိုယ့်ကိုပဲရှင်းလိုက်တော့လေ ဘာငါခံကြောင်းမိုးလေးလာနဲ့မျက်လုံးနဲ့ဖုန်းနဲ့မခွာဘူးပေါ့ကြီးကငါတာမဲကြတာဟမ်နင်းဖော်လေးလုံးနေဆိုမသိဘူးရေမွေးနံကိုထောင်းနေတာပဲကြောင်းသွားမှာနော်ကြောင်းသွားမှာဟဲ့ထိပါရဲ့လားမိုးမိမယ်နော် အာမိုးကရွာလာပြီဟောချီရပါမလားအိမ်မျက်နှာကြရင်မင်းကဆူအောင်မယ် ။ဒီကလေးဘယ်ဝင်နေပြန်ပြီလဲမသိဘူး။ကိုကြီးပြန်မလာသေးဘူး။ဟေး မိုးရွာရင်မိုးရေချုံးမယ်ဘယ်နဲ့ဘယ်ရေချုံးမယ်ဟာဒီချွတ်ဆက်ပြပါလာနဲ့ကွက်တိပဲဘယ်လေးနဲ့ချိုးလိုက်မယ် နင်ဘယ်တော်ရင်ခုမှပြန်လာတယ် မင်းကလည်းမိုးရွာနေလေအခုမှမိုးနေနေတိတ်လို့ပြန်လာတဲ့ဟာဦးမင်းကလည်း ။မလဲငါမလိုက်တယ်ဗာပဲရွှေ့ဆက်ပြန် ပါတယ်ဟောဒီမှာ ။ငါနဲ့ဝယ်ခိုင်းတာနှင်းစီလေအခုနေဝယ်လာလာဗန်တိုင်း ဟာမင်းကလည်းတစ်ခါတလေလေးကြောင်းတော့ဘာဖြစ်မှကြာနေရပဲလာပင်သားနဲ့နင်းစီနဲ့ကလည်းအနက်မဲကွဲတာ तू ကလေရေချိုးပြီးသွား12နာရီကြီးတိုင်တော့အနက်ကမွေးနေတော့မှမြုံနှမ်းကြည့် ။အေးမွေးညာပဲ อืม ။အေးစားစရာရှိရစားထားမှာပြင်ကြောင်းသွားအဲ့ ဟမ်မေကြောင်းတော့ပိတ်တာလည်းမြင်လိုက်တာကြောင်းနဲ့ဖွင့်ပြီလား ဟဲ့ဖွင့်ပြီပေါ့။နင်းတက်ကမြန်ပါဘောငါတက်ကအကြာကြီးပဲနင်လည်းကြောင်းမြန်တက်မှာငါတက်နားအေးမယ်။ဟိုမှာရှေ့မှာမထော်မနှန်းနေကိုပဲသွားအောင်လဲမသိ ဒီနေ့ပြင်သွားမယ်လာလာ ငါမှဒီနေ့ကြောက်လေလာလို့ပါလို့ပါလားဒါနဲ့ဘယ်သွားမလို့လဲ Today is shopping day အဲရောင်းမလေးနဲ့ shopping ချက်ချင်လို့ရောင်းမလေးအဖော်လာခေါ်ရလေ ဟောအေးလိုက်သွားမှာပေါ့မိမလိုက်သွားလေ လိုက်ချင်မအောင်နေရဘူးကားကြက်တာပဲ မိမလေး shopping ထွက်ရကြိုက်ညာပဲဒီလိုတဲ့ပတ်စံကြီးကြိုက်တော့ယူတာနော် ယောက်ျားလဲစိတ်ချမ်းသာအောင်ရောက်မလေးလည်းအဖော်ရအောင်လိုက်သွားပြီးလိုက်ပါမယ်တိတ်တော့သွားချင်တယ်မဟုတ်နော်ကဲရောက်မှာဝယ်မဲ့ဟာတခြားမထားတော့ကိုရောက်မှာဟိုကကြံခဲ့ဒီကကြံခဲ့ဆိုထလိုက်မှုခိုင်းလို့ တိပါရဲ့အေးဒီမှာစရင်နဲ့ကိုတရားလောက်ထားတာ မလေး ကဲ ဒီဘာမှအဆင်မပြေဘူးငါဖင်လည်းမပြန်တော့မယ် ဟာဘာဖြစ်ကြတော့မဟုတ်မှလွယ်ရောနှစ်ယောက်ဒါရန်နေဖြစ်လာတော့မဟုတ်ပါဘူးနော် ဘယ်ရတာအရှင်းမလိုချင်နိုင်မြလို့လေ နင်တို့စီမလေး shopping ထွက်ပြင်ပလိုက်တာငါတို့နိုင်ငံခြားမှာဆိုရင်နင်တို့ကြားဘူးလားတော့မသိဘူးဖုန်းလေးနေနဲ့ရုံးမယ်
အမပြောဖုန်းသုံးပြီး shopping ထွက်လို့ရတဲ့ application မျိုးပြောရလား။အဲ့ဒါများအမရဲ့ကျွန်တော်တို့စီမှာလည်းရှိပါတယ်။အခုဒီမှာကြည့်ဟောဒီမှာ MGT Mall application နဲ့ ဟမ်ဒီမှာလည်းရှိတယ် amazing အမလည်းရှိတာပေါ့ဟောဒီ application ကလေဖုန်းထဲမှာဆိုရင် Play Store ဒါမှမဟုတ် App Store ကနေ download ဆွဲပြီးတော့ဖုန်းနံပါတ်ထည့် passport ရိုက်ထည့်ရုံနဲ့ဈေးဝယ်လို့ရတဲ့ account တစ်ခုရပြီလေအမလိုချင်တဲ့အဝတ်အထည်အလားကုန်ပစ္စည်းတွေအားအစားကလေးအသုံးအဆောင်အိမ်သုံးလက်စစ်ပစ္စည်းတွေဖြစ်တဲ့ပန်ကာအဲကိုလာအထိတနေရာထဲမှာပဲအစုံလင်ရတာ official store တွေကလေစိတ်တိုင်းကြရွေးလို့ရတယ်လို့ category အလိုက်ရရှာရတာအရန်လွယ်တယ်အမရဲ့ ယောက်ျားရေဟုတ်လို့လား shopping ထွက်တာပင်မရတယ်ပစ္စည်းကွဲရရည်သွေးမိရဆိုတော့ဘယ်လိုလုပ်မလဲ မိမရဲ့အကြောင်းမလို့လေအမရော MGT Mall application တုံးခိုင်းတာပေါ့သူကလေအရေးသွေးမပြည့်မီတာပစ္စည်းကွဲပြားမှုရှိရင်ဆိုရင်လည်းအပြည့်အဝတာဝန်ယူရဲတဲ့။အော်အမဒါနဲ့လေပထမအဆုံးချက်အကောင့်ဖွင့်ပြီးတော့ပစ္စည်းဝယ်ယူလူတိုင်း900% discount တော့ရအောင်ပါတဲ့။သူကလေရန်ကုန်မြို့တွင်းဆိုရင်ငရဲလောင်းနဲ့ပစ္စည်းရောက်တယ်တခြားနယ်မြို့ကြီးတွေဆိုရင်တော့တပတ်လောက်ဆိုရောက်ပြီးရန်ကုန်နဲ့အခြားမြို့ကြီးတွေမှာဆိုရင် cash on delivery ကလည်းလုပ်ပေးသေးတာဆိုတော့ဘယ်လောက်တောင်ဆင်ပြေလဲ အဲ့ဆိုရန်ကောင်းတာဗော ။ဒါတင်မကသေးဘူးဂျွန်လာ1ရက်နေ့ကနေပြီးတော့15ရက်နေ့အထိ3000ဖိုးတော့ဝယ်ယူသူတိုင်းပို့ခ free ရအောင်ပါတဲ့ ဟဲ့မင်းကလည်းဆက်ကြရငါ MGT မောရှိရဆိုငါမပြော မင်္ဂလာပါမ MGT Mall application ကနေပြီးတော့ပစ္စည်းလာပို့တာပါညာ